ရန်ကုန်တိုင်းဒေသကြီးရန်ကုန်ရှိပိုင်းခရိုင်တောင်ကလာပမြို့နယ်ပြည်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန့်မှမှာယနေ့နံနက်10:00အချိန်ကကလေးလူသမားပပျောက်ရေးအသိပညာရေးဆွေးနွေးပွဲတော်ရှုပြုလုပ်ဆောင်ရွက်ခဲ့ကြောင်းသိရပါတယ်။အဆိုပါအသိပညာရေးဆွေးနွေးပွဲတော်ရှုတွင်တောင်ကလာပမြို့နယ်ပြည်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိဒေါက်ထင်ဆွေးနင်းကကလေးအလုသမားပပျောက်စီရေးဆိုင်ရာများကိုမင်းမြန်ဆွေးနွေးခဲ့ရာအလုယုံနှင့်အလုသမားဥပဒေစစ်ဆေးရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါက်တင်မမလေး၏ဆွေးနွေးမှုအချို့ကိုလည်းယခုလိုကြားသိခဲ့ရပါတယ်။ဆရာမမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ကျွန်တော်တို့ဒီနေ့မှာလုပ်မယ့်ပုံကလေးအလုသမားပပျောက်ရေးဆိုင်ရာဆွေးနွေးပွဲတော်ဆွေးနွေးမှာဆရာမတို့ဒီနေ့ဆရာမတို့ရဲ့ဌာနအကြောင်းလေးလည်းအရင်မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့။ဆရာမရဲ့နာမည်လေးလည်းလည်းမိတ်ဆက်ပေးပါဟုတ်ကဲ့ကျွန်တော်ကတော့အလုံးယုံနယ်လို့တမအုပ်ပြည်စစ်စေးဦးစီးဌာနတင်ငယ်ချင်းခွင့်ရရောကလက်ထောက်ညချမှုဒေါက်တင်မမလေးဖြစ်ပါတယ်ရှင့်ကျွန်တော်တို့ဌာနမှာဆိုရင်စီကြက်တဲ့ဥပဒေလေးပေါ့နော်ရှိပါတယ်အဲဒီဥပဒေကတော့1952ခုနှစ်လောက်အများအဲဥပဒေနောက်ပြီးရင်1952ခုနှစ်ခွင့်ရတဲ့လုပ်ပည့်ရဲ့အဲဥပဒေ2016ခုနှစ်ဆိုင်များနဲ့လုပ်ထိုင်တာများဥပဒေ2016ခုနှစ်ခါချင်းဝင်ပေးချေဥပဒေနဲ့ဒီ2019မှာအသစ်ပေါ့နော်ထုတ်ပြန်လိုက်တဲ့လုပ်ငန်းဝင်ပေးရတဲ့ application နဲ့ကျန်းမာရေးဥပဒေပေါ့အဲဒီဥပဒေလေးရှိပါတယ်ကျွန်တော်တို့ဌာနအဲဒီဥပဒေနဲ့စီကြက်ပြီးတော့မှဆောင်ရွက်နေပါတယ်ရှင့်ဟုတ်ကလေးလုတ်တမားဆိုတာကတော့ဒီဥပဒေရတတ်မှတ်ထားတယ်ပေါ့နော်အသက်ရထငယ်ရမယ်ဥပဒေရခွင့်မပြုထားတဲ့အလုပ်တွေကိုလုတ်ကင်နေမယ်ပေါ့နော်နောက်တစ်ခုကဥပဒေရခွင့်ပြုထားတဲ့အသက်ရပြည့်တော်လဲပဲလုတ်ကင်ရတဲ့အလုပ်ကလုပ်ငန်းအမျိုးအစားကြတော့၎င်းအလုပ်ချိန်ကြောက်တော့၎င်းပေါ့နော်အလုပ်လုတ်ကင်နေတဲ့လုတ်တမားရဲ့ကျန်းမာရေးပညာရေးကိုယ်ကရဖွံ့ဖြိုးတိုးတက်မှုစိတ်ပိုင်းဆိုင်ရာပေါ့နော်ဖွံ့ဖြိုးတိုးတက်မှုတွေကိုထိခိုက်စေတဲ့အဲတဲ့လုပ်ငန်းတွေမှာလုတ်ကင်နေရလုတ်ကင်နေတဲ့ကလေးတို့ကျွန်တော်တို့ကကလေးလုတ်တမားလို့တတ်မှတ်ပါတယ်ရှင့်နောက်ခုကကလေးလုတ်တမားတွေရဲ့ဒီအသက်အရွယ်ပိုင်းခြားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့စီကြက်နေတဲ့ဥပဒေတွေက1952ခုနှစ်အလုပ်အများအဲ့ဥပဒေမှာဖော်ပြထားတာပြဋ္ဌာန်းထားတာရှိပါတယ်အဲ့ဒါတော့ပုံမှန်နှစ်ကကြီးမှာဆိုရင်ကလေးဆိုတာပေါ့နော်အလုပ်လုပ်ကိုင်းနေနိုင်တဲ့ဒီမှတ်ပုံတင်ဆရာဝန်ကခွင့်ပြုထားတဲ့ပေါ့နော်အဲခွင့်ပြုတဲ့အသက်14နှစ်ကနေပြီးတော့မှအသက်16နှစ်မပြည့်သေးရဲ့လို့ဆိုလိုပါတယ်ဒါကလေးပေါ့နော်နောက်တစ်ခုကကြတော့လူရယ်ပေါ့လူရယ်ကြတော့အသက်16နှစ်ပြည့်ပြီးတော့အသက်18နှစ်မပြည့်သေးတဲ့အဲကလေးတို့ကျွန်တော်တို့ကမပြည့်သေးသူကိုဆိုလိုတယ်ပေါ့နော်အဲ့ဒီကလေးနဲ့ကျွန်တော်တို့ကလူရယ်ကိုနှစ်ယောက်ပေါင်းပြီးနှစ်ခုပေါင်းပြီးတော့မှကျွန်တော်တို့ကလူငယ်လို့အဓိပ္ပာယ်သတ်မှတ်ပါတယ်ရှင့်ဒါကျွန်တော်တို့ဌာနရဲ့1952ခုနှစ်လို့များအဲ့ဥပဒေမှာပြဋ္ဌာန်းထားတဲ့အသက်အရွယ်အပိုင်းခြားပါရှင့်ဟုတ်အကြောင်းရင်းကတော့သူကမိသားစုဝင်နေပါတာပေါ့နော်မိသားစုဝင်နေပါမယ်နောက်ကမိသားစုဝင်ဥယျာဉ်များမယ်နောက်ကမိဘတွေကအိမ်အောင်ပြိုကွဲသွားတဲ့ကိစ္စတွေရှိမယ်နောက်ကမိဘတွေကရွှေပြောင်းလို့တမားတွေဖြစ်နေတာပေါ့နော်အဲ့ဒါတွေရှိမယ်နောက်ကလေးတွေကိုယ်တိုင်ကဆက်လက်တင်လို့စိမ့်မရှိတဲ့အခြေအနေတွေရှိမယ်နောက်ကကလေးတွေနေထိုင်တဲ့ပတ်ဝန်းကျင်မှာဒီအလုပ်လုပ်ကင်နေတဲ့အဲကလေးတွေရှိနေတယ်ပေါ့နော်အဲ့ဒါကြီးကြောင့်မလို့ကျွန်တော်တို့ကဒီကလေးလို့တမားတွေလုပ်ငန်းကိုရောက်လာတဲ့အကြောင်းရင်းတွေဖြစ်ပါတယ်ရှင့်အစိုးရသောပုံစံနဲ့ကလေးအလုပ်သမားတွေခိုင်းစေမှုပြဋ္ဌာန်းချက်ပေါ့နော်အဲ့ဒီပြဋ္ဌာန်းချက်ကိုကျွန်တော်တို့မြန်မာနိုင်ငံက18ရက်12လ2013ခုနှစ်မှာလက်မှတ်ရေးထိုးခဲ့ပါတယ်နောက်ကအဲ့လိုပြဋ္ဌာန်းချက်နောက်တစ်ခုဖြစ်တဲ့138ပေါ့နော်အဲ့ဒါကတော့ဒီအလုပ်လုပ်ကိုင်နိုင်တဲ့အနေအဆုံးအသက်အရွယ်ပြဋ္ဌာန်းချက်ပေါ့အဲ့ဒီပြဋ္ဌာန်းချက်ကိုတော့ကျွန်တော်တို့ကဒီ8ရက်6လ2020မှာလက်မှတ်ရေးထိုးခဲ့ပါတယ်မြန်မာနိုင်ငံအနေနဲ့ပေါ့နော်လက်မှတ်ရေးထိုးခဲ့တယ်ပြီးတော့မြန်မာနိုင်ငံကလေးအလုပ်သမားပပျောက်စာအမျိုးသားကော်မတီပေါ့အမျိုးသားဆင့်ကော်မတီကိုကျွန်တော်တို့9ရက်2လ2018မှာဒုတိယသမ္မတတက်ဦးဆောင်ပြီးတော့မှဖွဲ့စည်းခဲ့တယ်အဲ့ဒီအပေါ်မှာမှဒီနိုင်ငံတော်စီမံချုပ်ရေးကောင်စီကနေပြီးတော့22ရက်10လ2021မှာပြန်လည်ပြီးတော့ပြင်ဆင်ဖွဲ့စည်းခဲ့တာရှိပါတယ်ရှင့်နောက်ကအမျိုးသားအဆင့်လုပ်ငန်းစီမံချက်အနေနဲ့ကျွန်တော်တို့ကဒီ2019ကနေပြီးတော့မှ2033ခုနှစ်အထိကာလတူ9နှစ်စီမံကိန်းနဲ့ကျွန်တော်တို့3ချိန်ပေါ့နော်3ချိန်15နှစ်တတ်မှတ်ခဲ့တာပေါ့ဒီ2019နဲ့2023ပထမ9နှစ်စီမံကိန်းကိုကျွန်တော်တို့ရီမန်ဒ6ရက်နဲ့ဆောင်ရွက်ပြီးတော့ကျွန်တော်တို့ကဒီရန်ကုန်တိုင်းဒေသကြီးဘကိုးတိုင်း KRA တိုင်းပါမယ်မွန်ပြည်နယ်ကရင်ပြည်နယ်လို့ကျွန်တော်တို့ဦးစားပေးစီမံကိန်းနယ်မြေတွေဖြစ်နေတတ်မှတ်ထားတာပေါ့နော်အဲ့နယ်မြေတွေမှာရှိနေတဲ့ကျွန်တော်တို့ဒီစက်မှုလုပ်ငန်းတွေမှာစက်မှုလုပ်ငန်းရဲ့နောက်ကစီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးလုပ်ငန်းခန္ဓာနှစ်ခုကိုဦးစားပေးအနေနဲ့ကျွန်တော်တို့လောလောဆယ်အုပ်စုနဲ့စုခွဲပြီးအကောင့်ထော်ပေါ်ဆောင်ရွက်လေးရှိပါတယ်ကောင်းထက်ပေါ်ဆောင်ရွက်တဲ့နေရာမှာကျွန်တော်တို့လုပ်ငန်းကော်မတီရှိရပေါ့နော်လုပ်ငန်းကော်မတီရှိရဖွဲ့စည်းပြီးတော့လက်ရှိမှာတော့ဆောင်ရွက်လျက်ရှိပါတယ်ရှင့်ခရယာရဲ့စစ်မျိုးနယ်အစ်စင်တွေလည်းဆက်လက်ဖွဲ့စည်းပြီးတော့ဆောင်ရွက်နေရလည်းရှိပါတယ်ရှင့်ဟုတ်ဆရာမရှင်ဒီကုန်းချုပ်အနေနဲ့ကလေးလုပ်သမားပပျောက်ရေးလုပ်ငန်းများပေါ်မှာအမြင်နဲ့တုံးသက်ချက်လေးကိုလည်းပြောပြပေးပါဦးရှင်။ဟုတ်အဲ့တော့ကလေးလုတ်တမားယုံနဲ့ပပျောက်ရေးအတွက်ဆိုရင်ကျွန်တော်တို့ကနိုင်ငံတကာဒီဆန်ညုံအနေနဲ့အညီသက်ဆိုင်ဝင်ကြီးဌာနတွေအစိုးရအဖွဲ့အစည်းတွေဌာနဆိုင်ရာအဖွဲ့အစည်းပေါ့နော်။နောက်ကကျတော့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေနောက်ကပြည်ပဆိုင်ရာဆိုးရွားမဟုတ်တဲ့အဖွဲ့အစည်းတွေရဲ့လူမှုမိတ်ဖက်အဖွဲ့အစည်းတွေနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့မှဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်။ဆရာ
ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်။အစိုးရသည့်ပညာရေးဆွေးနွေးဝဲတော်ရှိုးကိုမြို့နယ်ပြင်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ကလေးလုံသမားပပျောက်ရေးဦးစီးဌာနတို့မှပူးပေါင်းပြီးကလေးလုံသမားဒိဗ္ဗေနှင့်ကလေးလုံသမားတဲ့ရွယ်ပိုင်ခြားထားမှုများကလေးလုံသမားတွေရွေးမတိုင်းမီလုပ်ငန်းခွင်နဲ့ရောက်ရှိလာသောအကြောင်းအရာလေးများကိုကြည်ကြည်ပြန့်ပြန့်မြင်းမြန်းဆွေးနွေးထားတာဖြစ